မြန်မာနိုင်ငံမှာလက်နက်ကိုင်ပဋိပက္ခပုံမိုကျေပြန့်လာခြင်းနဲ့အတူလူမျိုးစုတစုနဲ့တစုကြတော့လကောက်အဖွဲ့အစည်းတစ်ခုနဲ့တစ်ခုကြတော့လကောက်အမုန်းတရားဖျန်းဝင်မှုဝါဒဖျန်းချမှုတွေတွေးလာရတယ်လို့နိုင်ငံရေးတုံ့တက်သူတွေကပြောပါတယ်။ဒါကြောင့်အမုန်းတရားတွေပြန်ပွားလာပြီးလူမျိုးစုပဋိပက္ခတွေမဖြစ်ပေါ်ရေးအားလုံးကကြိုးပမ်းတင်းတယ်လို့ပြောပါတယ်။မြန်မာနိုင်ငံမှာနိုင်ငံရေးကိုကြိုးကန့်ချဲ့လဲနေတဲ့အုပ်စုကလူမျိုးစုပဋိပက္ခကိုဖန်တီးလေးရှိကြောင်းအမုန်းတရားတွေမပေါ်ပေါက်ဖို့တပ်ဆိုင်ရာအဖွဲ့အစည်းအတတီကဆောင်ရွက်တင်းတယ်လို့ရန်ကုန်စောင့်ကြည့်အဖွဲ့မှဥက္ကဋ္ဌဒေါက်တာညိုညိုတင်းက CNN သတင်းဌာနကိုပြောပါတယ်။အမှန်ကတော့လေဖန်တီးလို့နိုင်ငံမှာပေါ့နော်နိုင်ငံရေးကိုကြိုးကန့်ချဲ့လဲနေတဲ့အုပ်စုတွေကပေါ့နော်ခေတ်ဆက်တဲ့ပေါ့နော်လူမျိုးစုပဋိပက္ခကိုဖန်တီးပြီးတော့ပေါ့နော်လူမျိုးစုပဋိပက္ခတွေကိုဖန်တီးကြတာရှိတယ်နော်အဲ့ဒါတမိုင်းမှာလေခဏခဏတွေ့ရတယ်ပေါ့နော်အဲ့တော့လူမျိုးအနေနဲ့ကဒါကိုကောင်းကောင်းသတိရှိမှုကိုပို့တာပေါ့သတိရှိမှုဆိုတော့လူမျိုးစုပဋိပက္ခတွေဖြစ်လာလို့ရှိရင်မျက်နှာလေးကကြီးတူးတူးနဲ့ဖြစ်တယ်လေနော်ဘယ်လူမျိုးနဲ့ဘယ်လူမျိုးဖြစ်ဖြစ်အဲ့ဒီလူမျိုးတွေကအပြည့်နိုင်ငံကြီးကြီးတွေဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အပြည့်နိုင်ငံကြီးကြီးတွေအနေနဲ့ကပေါ့နော်နိုင်ငံကြီးတွေကအရှက်များတဲ့ကော်တီဘူးပေါ့နော်အော်တီတီနဲ့စာအပြည့်ပေါ့နော်ဒီပက္ခာမျိုးကိုရှောင်ချင်ဖို့လိုတာပေါ့နော်အမုန်းတရားဆိုတော့ကောင်းတာမဟုတ်ဘူးဗျဘယ်နိုင်ငံရဲ့ဘာသာကမှအမုန်းတရားကိုအားပေးတာမရှိဘူးပေါ့နော်ဒါကြောင့်မလို့သက်ဆိုင်ရာနိုင်ငံရေးအဖွဲ့အစည်းအစည်းအဝေးတီတူတူချားတဲ့မှာအမုန်းတရားတွေမပေါ်ပေါက်အောင်ပေါ့နော်ဟိုခံကြည့်တယ်ဖောင်းတယ်တယ်ပေါ့ပြည်ခဲ့တဲ့ရက်ပိုင်းကမန္တလေးနဲ့ရန်ကုန်မြို့တို့မှာပြည်သူတွေအနေဖြင့်ရခိုင်စားတောက်ဆိုင်နဲ့အရောက်ဆိုင်တွေမှာတွားရောက်ဝယ်ယူရှိမပြုဖို့တတိပေးတားမြစ်တဲ့စာတွေလိုက်လံကတ်ထားတာကိုတွေ့ရပါတယ်။အဲဒီမတိုင်ပြီးရခိုင်ပြည်နယ်အတွင်းမှာမြန်မာတပ်မတော်နဲ့ရခိုင်တပ်တော်အေအေတို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားလျက်ရှိနေပြီးဖေဖော်ဝါရီ9ရက်နဲ့10ရက်နေ့တွေမှာကြောက်တော်ရှိမြန်မာတပ်မတော်ရဲ့စစ်တင်မော3စီကိုနင်းမြုပ်နိုင်ခဲ့တယ်လို့အေအေကဖေဖော်ဝါရီ17ရက်မှာထုတ်ပြန်ခဲ့ပါတယ်။ဖေဖော်ဝါရီ10ရက်နေ့မှာတပ်မတော်ရေရင်ဘော်တို့လိုက်ပါလာတဲ့အပြစ်မဲ့ကလေးလူကြီးဝန်ထမ်းမိခိုနေထိုင်မကောင်းသူစုစုပေါင်း600ကျော်ကိုအေအေကတပ်ဖြတ်ခဲ့ကြောင်းအဲ့ဒီဖြစ်စဉ်ကိုကျူးလွန်တဲ့အေအေအဖွဲ့ကိုကန့်ကွက်ချုပ်ချတယ်လို့မြန်မာနိုင်ငံတောင်တူလယ်ထမဖွံ့ဖြိုးတိုးတက်ရေးပါတီကဖေဖော်ဝါရီ17ရက်မှာထုတ်ပြန်ခဲ့ပါတယ်။မြန်မာနိုင်ငံတောင်တူလယ်ထမဖွံ့ဖြိုးတိုးတက်ရေးပါတီရဲ့အကြံပေးဦးတက်စော်ကဒါရောက်မလို့ဒရင်းမှန်တုံ့ပြန်ရေးအဖွဲ့ကမပြောတာပေါ့ဒီမှာတော့ပြည်ရတာကြီးညာလိုက်ရင်ပူအောင်ပြည့်ပြီးတော့အဲရခိုင်ရလဝိုင်းရှိတဲ့နေရင်းဗန်ဒီမှာရှိရခိုင်ကြီးကအတောက်ောက်သွားလိမ့်မယ်နိ။ဒါတော့ဒါဒီပြည်စင်ကတော့ရခိုင်လူမျိုးတွေပြောတာမဟုတ်ဘူး။တောင်ညာသူတွေဒါသက်ခါပြီးပြောခဲ့တာလीဒါတော့သိနေရတယ်ရန်ကုန်မန္တလေးမြို့တွေမှာရခိုင်မုံတီးရစ်စာတွေဖြန့်ဝေနေတော့လဲလက်ရှိပြည်သူလူထုတွေဟာလူမျိုးရေးပရိပခဖန်တီးနေတာကိုကောင်းမွန်စွာတပေါက်ပေါက်နေပြီဖြစ်ကြောင်းပရိပခဖြစ်လာစရာမရှိဘူးလို့ရခိုင်နိုင်ငံသမားတူကတုံ့တပါတယ်။မြန်မာနိုင်ငံမှာလူမျိုးစု135မျိုးရှိနေပြီးမတူညီတဲ့ယဉ်ကျေးမှုတလေထုံးတန်းတွေအကြားပရိပခမဖြစ်ပွားရေးအတူရှင်တန်းနေထိုင်ရေးတွေအတွက်ဥတီလှုပ်ဆောင်တင်တယ်လို့နိုင်ငံရေးသမားတွေကပြောပါတယ်။